18회. ကောင်းပါတယ်အဲ့လိုကောင်းမှမျိုးတည်သွားတာပဲကောင်းပါတယ်တပီဒုံဘက်ဆိုပင်ဆမလို့ Você que tá pensando lo que vou quem fui tentando lo mami está dando lo grava que tu coração comigo te hace bom sabe que esa beba está buscando de mi bom ယောက်ျားတွေကိုသစ္စာမရှိဘူးလို့ဘာသူပြောရတော့ကျမကြောတာဘာလို့ပြောရတော့ကျမကြောတာစပြီဟေးဒီအိုဂျီတော့ခွေအောင်နဲ့စီအဒီကကြောက်ပူစီမန်ကီငါမြောက်ဆိုမေးဝီခုံးဆိုချမှာဝီခုံးမြောက်ဟန်လို့မန်အလာယူအလာယီလာယီဆိုတာချင်သိကြက်ခံရေဒီကြက်ခံရေကိုမေ့တော့အဖေတကယ်ကြီးကဖာသာဖာသာဆိုတာအဖေအမေလင်ငါရိုက်တိုင်းလိုက်မရိုက်နဲ့ငါရိုက်တာရိုက်တာချစ်စရာလေးဟောဟောဆက်ပတ်ဖေကောင်းပါတယ်အဲ့လိုကောင်းမှမျိုးတည်သွားတာပဲကောင်းပါတယ်